အလားမဲတဲစုညင်းဝင်ရောက်ရှင်းပြိုင်နေမစ်ဂရယ်မြန်မာအဖွဲ့အစည်း ਨੇ ပြည်ထနာအကြီးအကျယ်တက်ပြီးတဲ့နောက်ကြားရှောင်းမှုတွေတစ်ခုပြီးတစ်ခုကိုရင်ဆိုင်နေရတဲ့မစ်ဂရယ်อินတာနေးရှင်းနယ်ရဲ့ပိုင်ရှင်မစ္စတာနဝက်မိင်္ဂလာပါပြည်သက်ကြီးအလားမဲတဲစုညင်းကတော့သူမရရှိခဲ့တဲ့ Second Runner Up Ground ကြီးကိုလက်မခံနိုင်မှုဆိုပြီးတော့ပြည်လင်အနံ့ခံခဲ့ပြီးတဲ့နောက်မှာ MGI အဖွဲ့အစည်းကလည်းအလားမဲတဲစုညင်းအနေနဲ့မသိလျော်တဲ့အလွတ်တွေကိုလှုပ်ခဲ့တယ်ဟုဆိုကာ crown ကိုပြန်လဲရုပ်သိမ်းကြောင်းတရယဝင်ကြီးညာခဲ့တာပဲဖြစ်ပါတယ် MGI အဖွဲ့အစည်းရဲ့ဥက္ကရာဖြစ်တဲ့ Mr. Nawet ကအစာပိုင်းမှာတော့သဲစုငိင်းကိုပြန်လာမလားဆိုပြီးတော့မျှောလင်းချက်တွေပြီးခဲ့ပြီမြဲသုငိင်းကပြပြတသားနဲ့ညှင်းဆိုးခဲ့တာကြောင်းသူတို့ကလည်း crown ကိုပြန်လဲရုပ်သိမ်းมาလဲဆိုပြီးတော့ကြီးညာလိုက်တာပဲဖြစ်ပါတယ်အဲဒီနောက်မှာတော့ Mr. Nawet ကသဲစုငိင်းရဲ့ National Khawson ဝစ်ဆောင် ਨੇ ပသက်ပြီး ကိုဝဲထဲမှာတော့သဲစုငိန်းကအဲဒီဝစ်ဆုံကြီးကိုထိုင်ကြော့နေတယ်ဆိုပြီးတော့မီဒီယာတွေရှိမှဟားတိုက်ပြီးတော့ပြောဆိုခဲ့တယ်လို့သူကတနာလို့ top 3တဲကိုထည့်ပေးခဲ့တာတကယ်ဆိုရင် top 10နဲ့တောင်ထားခဲ့လို့ရတယ်သူကရုပ်လဲမလားခန္ဓာကိုယ်ကလည်းအဲ့လောက်ပြေဆိုနေတာမဟုတ်ဖ ೇನೆ ဗာရီမျောလင်းနေတာလဲဆိုပြီးတော့မစ္စတာနဝက်ကမီဒီယာတွေရှိမှဖြီးချားခဲ့တာလဲဖြစ်ပါတယ်အဲဒီနောက်မှာလဲအလှမယ်သဲစုငိန်းနဲ့ National Director ထူအဲ့လွင်တို့ကို ထိုင်းနိုင်ငံကနေအ мян ပြန်ကြဖို့အတွက်ချင်းချောက်စကားတွေပြောကြခဲ့ပြီးတဲ့နောက်ထိုင်းနိုင်ငံကနမဲကြီးအဆိုတော်တွေကတော့မစ္စတာနဝက်ကအလုံးသိတဲ့အလုတ်တွေကိုလုံနေတဲ့ဆိုပြီးတော့ပြပန်ထောက်ပြခဲ့တာလေးဖြစ်ပါတယ်။၎င်းပြင်မစ္စတာနဝက်ကသူ့စီမှာဘသူမှမတိနိုင်တဲ့ဝင်ငွေလန်းချောင်းရှိတဲ့ဆိုပြီးတော့လေထုတ်ပေါ်ပြောကြားခဲ့တာကြောင့်အခုလက်ရှိမှာတော့သူရဲ့ဝင်ငွေလန်းချောင်းနဲ့ပတ်သက်ပြီးစစ်ဆေးခံရဖို့ရှိနေတယ်လို့လည်းသတင်းတွေထွက်ပေါ်နေခဲ့ပါတယ်။ တ ્યાર အပြင်မြန်မာနဲ့ကမ္ဘောဒီးယားအပအဝင်တခြားသောနိုင်ငံတွေကလည်း MGI အဖွဲ့အစည်းကနေနှုတ်ထွက်သွားတာကြောင့်နောက်နှင်း Miss Grand International ဘွဲကတော့နိုင်ငံတွေတော်တော်ရော့သွားခဲ့တာလည်းဖြစ်ပါတယ်ဒီနေ့ကတော့နဝက်ကြီးအယူမီဝိုင်းနေနေပါဘယ်ဘာလို့လဲဆိုတော့သူတို့ထိုင်းနိုင်ငံကလူမျိုးအချင်းချင်းထိုင်းနိုင်ငံကနမဲကျော်အစိုးရတွေကအစားသူ့ကိုဝေဖန်ရှုံချတယ်အဲ့ဒီအပြင်နိုင်ငံတကာကစာရီထုတ်ပြီးတော့ဒဲဆူငိင်းက Second Runner Up ပြန်အတာကို သူကအဖွဲအစည်းပါဝါကိုတုံးပြီးတော့ဒီလိုလူငယ်တရယောက်ကိုအနိုင်ကျင့်နေဆိုပြီးတော့သူ့ကိုနိုင်ငံတကာကအရှုံးချထားတယ်။ Miss Grand International ရဲ့ final ပွဲပြီးကလေးကထူးဝဲလွင်က forever bye bye ဆိုပြီးတော့တကဘာလုံးတိအောင် posting နေတာပါ။ Mr. Nawak ကတဲစုငင်းကိုပြန်လာမလားဆိုပြီးတော့ညှိပေးမယ်လေ။တဲစုငင်းကငြင်းခဲ့တာကြောင့် MGI ကထုတ်ပယ်ပါတယ်ဆိုပြီးတော့တရားဝင်စာထုတ်ခဲ့ပါတယ်။တဲစုငင်းကိုအခုလိုပြုတ်လုလိုက်တဲ့အတွက်ကြောင့် မစ္စတာနဝကအခွင့်အရေးတွေများစွာဆုံးရှုံးခဲ့ရပါတယ်။အကြောင်းလဲဆိုတော့တီပွဲမှာမြန်မာနိုင်ငံကတဲဆုညီင္ကိုခြေချတဲ့အခွန့်မြားစွာဗုတ်ခဲကြတာပါ။အဲဒီအခွန့်နဝကပတ်စံရိအများကြီးရရှိခဲ့တာပါ။ဝိနာရရှိခဲ့တဲ့အိန္ဒိယနိုင်ငံကတော့မဘုတ်ကြဘဲနဲ့မြန်မာနိုင်ငံကမြားစွာဗုတ်ခဲချာပေးမယ်။တဲဆုညီင္ကိုအခုလိုပြုမှုဆက်ဆန်းလိုက်တဲ့အခွန့်နောက်နှစ်တွေမှာမစ္စတာနဝကသူရဲ့ Miss Grand International <im> <im itation> ပွဲကြီးကိုမြန်မာနိုင်ငံနေမှာပဲ။ နိုင်ငံတော်တော်များများကအာမပြီးတော့တာကြောင့်သူရဲ့ဝင်ငွေလန်းချောင်းဟာအခုနှစ်လိုမရရှိနိုင်တော့တာကြောင့်မစ္စတာနဝက်ကစုံရှုံမှုများစွာကိုခံရတော့မှာပဲဖြစ်တဲ့ဆိုပြီးတော့ပြည်သက်တူက live လုပ်ပြီးတော့ပြောခဲ့တာလည်းဖြစ်ပါတယ်